ပြည်လိုက်ဆိုင်ကိုကြည့်ရှုနေကြသောပြည်တွင်းပြည်ပမှာရှိကြတဲ့900သားသမီးအားလုံးဘေးရာခတ်သိမ်းကင်းကင်းကြပ်၍ကျန်းမာချမ်းသာကံကောင်းကြပါစေ။ရာသီဆက်ဝင်းတို့ပြောင်းရွှေ့လာတာယခုဆိုရင်ဒီဂျွန်လ2ရက်နဲ့10ရက်ကြာမှာဖြစ်ပေါ်တဲ့ဂျူနက္ခတ်ကံကြမ္မာဆိုင်ရာအဆူအကောင်းနဲ့အပြောင်းလဲတွေကို900သားသမီးပွားစနေရည်ဘွားကြီးရဲ့ကံတရားပြောပြပါဓနုရည်ဘွားကြီးနိုဝင်ဘာ23ကနေဒီဇင်ဘာ27ကြာမှမူဖွားသူတွေဖြစ်တယ်ဒီရည်ဘွားကြီးကယခုကာလမှာအလုံမှာဖိအားကြီးများနေပြီအမားကြီးဖြစ်ဖို့များတယ်ကိုတတ်နိုင်တဲ့လောက်ပဲတီးခံပြီးတည်ငြိမ်စွာလုပ်ပါမနိုင်တဲ့ဟာကြီးလွတ်ချလိုက်ပါအတိနံစားကုန်တစ်တွတ်တန်းအလာကြီးအချူပြီးမယ်မိမိစိတ်နဲ့အလုံးနဲ့ထတ်တူမကြပဲဖြစ်နေတယ်အောင်မြင်မှုတွေတာယာမှုတွေစီးပွားရေးကြားမှရေးငွေကြေးတွေရှိပြီးမယ်မိမိရဲ့စိတ်အစဉ်ကကိုယ့်ဘာကိုအားမလို့အားမရမငြိမ်မသက်ဖြစ်နေတာလားဆိုတာကိုယ့်ဘာကိုဝေဖန်ပြင်စရာရှိတာပြင်တကယ်တော့ကန်ဆိုးနေတာမဟုတ်ဘူးညံဆိုးနေတာညံဆိုးတဲ့ဆိုတာတအားကြီးကိုဆိုးရင်တော့ကတည်းရောက်ပြီးတော့ကဘာကြီးပြတ်တယ်လို့ညံနေရအတက်ဖိအားတွေတုံပြီးတော့နှစ်ထုတ်တဲ့အတွက်ကံမဆိုးပဲညံဆိုးပြီးလောကကရရတာလောချော့ကုန်တာဒါကြောင့်ညံကိုလည်းပြင်ကံကိုလည်းပြင်ဘယ်လိုပြရမလဲနေ့တိုင်းနေ့တိုင်းစိတ်ကိုညင်အောင်ထားတရားထိုင်တနေ့3ချိန်ထိုင်လမ်းလေးဖြည်းဖြည်းလျှောက်လေးရှုစိတ်ကောလူရောလွတ်လွတ်လပ်လပ်လေးထားပြီးကာလာဥကေဆူတာတို့တချင်းဆူတာတို့လုပ်ပါအမတမွန်းကြံ့နေရင်တဏှာကိုသွားလဲလိုက်ပါငွေကြေးဆိုင်ရာကြီးစီးပွားကြီးကြားမကြီးလူမှုကြီးတားကြီးတမီးကြီးအိမ်တော်ကြီးမပူပါနဲ့ဘဝမပြတ်ဘူးကဘာမပြတ်ဘူးဘာမှမဖြစ်ဘူးဖြစ်ထားတာကြီးအကုန်ပြန်ကောင်းမယ်အာမခံတယ်ဘယ်တော့ကောင်းမလဲဒီဂျွန်လာကောင်ဆောက်ဇူလိုင်လကနေစပြီးตายရမှာအဲ့တော့အရာရာကံကောင်းမှုတရားထိုင်ပါတန်ရှင်းလုပ်ပါခရီးထွက်ပြီးပါငှက်တွေငါးတွေချုံနှောင်ထားတာကြီးလွတ်ပြီးထီထိုးတဲ့အလုတ်ခွန်ငါးငါးခွန်အတွဲပေါက်ဆက်ပြီးထိုးပါဝေးရမယ့်အဝတ်တွေဒီချိန်မှာခြောက်ချောင်ကြည့်ကြည့်ပေါ့ပေါ့ပါပါတက်တောက်တက်တာရှိတဲ့ဟာတွေဝတ်ပါဘယ်ဘဲသွားသွားဘယ်ဘဲလာလာဒီကာလမှာအနုတ္တရပုဋိတဓမ္မသာသတိအနုတ္တရပုဋိတဓမ္မသာသတိအနုတ္တရပုဋိတဓမ္မသာသတိရွတ်ပါပရိစိတ်နိုင်ရင်တနည်းဆယ်ဘတ်စိတ်ပါလှူနိုင်တဲ့ပန်းလို့ရေလို့လှူပါဖြိုးလိုက်စတိုင်ကိုကြည့်ရှုနေကြတော့ပြည်တွင်ပြပရဟန်းရှင်လူပြည်သူအားလုံးဘေးခတ်သိမ်းရခတ်သိမ်းတောကခတ်သိမ်းအပူခတ်သိမ်းတွေငြိမ်းပြီးကျန်းမာချမ်းသာကံကောင်းကြပါစေ။